โอเคลาနေပါပြီ ရတာတေချာခံစားမိရလားဘယ်လိုမျိုးပြောရလဲဆရာဆက်အခုတောက်နေတဲ့ကော်ဖီကဘာကော်ဖီလဲ espresso ဆရာဒီဟာကျတော့တော်တော်များများခားရလို့ပြောရပါဘူးဒီဟာကျတော့အဲ့လိုထိထိမိမိပြန်ဘယ်လိုတောက်ပါလဲဘယ်လိုတောက်ပါလဲဆိုတော့ espresso ကခားတာကြီးပဲမဟုတ်ဘူးသူကတခြားသူ့ရဲ့ taste profile လေးတွေရှိတယ်အဲ့တော့ကော်ဖီလော်လိုက်တဲ့ပုံမျိုးဒီပြီးတော့လည်း espresso ကပြောင်းလဲဆိုခားတာတော့ခါရယ်ပေါ့ဒါပေမဲ့ခါရယ်ပဲမဟုတ်ဘူးသူ acidity လည်းရှိတယ်အချင်တက်လေဟုတ်ပြီးသွားလို့ရှိရင်တောက်ပြီးသွားလို့ရှိရင်ဇာတ်ထက်မှကျန်ခဲ့တဲ့အချိုတက်လေးရှိတယ်သူကအဲ့ဒါ chocolate dark chocolate စားပြီးတဲ့အချိန်ရတယ်အဲ့လိုအခုဆိုရနေတာပဲအဲ့ taste ရတယ်နော်အဲ့လိုမျိုးလေးအဲ့ taste လေးပေါ့သူကဆိုနည်းနည်းလေးတောက်ပြီးလို့ရှိရင်ခဏလေးအဲ့လိုအဲ့ဟုတ်တယ်အဲ့လိုတောက်ပြီးရင်တခြားလေးရတာခံကြည့်ကြည့်ဒါတောက်လိုက်ရင်တော့ခါရတော့ခါရယ်ဘာကြောင့်လဲဆိုတော့ဒီ caffeine ကခါတဲ့ဟာအုံနောက်ကဘယ်လိုပြောမလဲအလတ်ပထမတစ်ခေါက်မှာအများကြီးလောက်တော့ဘူခါလို့ဖြစ်တာဒုတိယတစ်ခေါက်လည်းကျတော့ဘုန်းတော်ကရင်သွားတော့ဒုတိယတစ်ခေါက်တစ်ခေါက်ဒီမှာအရင်မခါတော့အဲ့ချိန်မှာချိုတာလေးချင်တာလေးတွေ့ရအရိုးမလေးပါနဲ့လေး espresso ကတော့များသောအားဖြင့်တော့ rose ကတော့ medium ပြည့်ပြည့်လေးလော်တာများအဲ့တော့ two notes လေးတွေကတော့ဒီ caramel ပေါ့ hazelnut vanilla caramel ဆိုတော့ကြားကိုမီးချိုလိုက်တဲ့အချိန်ရလာတယ်တခြားမီးသင်းတဲ့ခေါက်ပါပေါ့ထညတို့ကျန်ငါတို့နဲ့လည်းနည်းနည်းဆယ်အဲ့နဲ့လေးအဲ့ note လေးတွေပုံရတယ်ဟုတ်ကဲ့ဒီဘုတ်ဝင်ပြီးမှတို့ signature တစ်ခုရှိရယ်အဲ့ဒါလေးတော်တော်ကောင်းတယ်လို့ကြားရယ် try ကြည့်အောင်ဟုတ်ပြီပြန် barista တယောက်လောက်ခွာရီ yeah signature cold brew coconut water အော်ကဲ့အဲ့ဒါလေး try ကြည့်ကွာအဲနည်းနည်းလေးပဲဒါပေမဲ့မတော့ခင်တချို့ဟာလေးသိထားရဲ့တောက်တဲ့အချိန်မှာပို့ပြီးတော့ meaningful ပို့ဒိတ်ပဲရှိရအောင်ဟုတ်ဒီ coffee ကဒီ espresso လို့အခါမပြင်းဘာကြောင့်လဲဆိုတော့ဒီ cold brew ကပုံမှန် coffee ပြောရတယ်မဟုတ်ဘူးသူကပုံမှန် coffee ပြောရေးအမှုနဲ့မပြောဘူးရေးအေးနဲ့ဖြော်လိုက်တယ်ရေးအေးနဲ့ဖြော်လိုက်တော့ဘာလေးကွာချမှုရှိသွားတယ်ဆိုတော့ဒီအမှုနဲ့ဖြော်လိုက်လို့ချင်းထွက်လာတဲ့အခါတက်လေးကျန်တယ်လေအဲ့ကောင်လေးကအရင်မထွက်တော့ဒီအေးနဲ့ပြောလိုက်ဟောအဲ့ဒါသူကချိုတက်လေးတွေပဲပြင်းထွက်တယ်ကိုဘရိုအားတာချက်ကသူကချိုတယ်သူ့ note play ဆိုချိုရဲ့ note play များရဟောဒီကောင်ကကျတော့အဲ့ချိုရဲ့ note ကိုမှရိုးရိုးရှည်နေမဟုတ်ဘဲနဲ့ဒီ fresh coconut water ပေါ့အုံးရည်နဲ့လုပ်ထားတော့အဲ့ coffee taste ကိုအုံးရည်ရဲ့အချိုလေးက support လုပ်ထားတော့အဲ့ taste ကတော်တော်လေးကောင်းတယ်ဒါပေမဲ့အရင်ဆုံးတောက်ကြည့်လိုက်တောက်ကြည့်လိုက်ရင်သူကဘယ်လိုရမလဲဆိုတော့ body ပေါ့ပေါ်ရဒီ espresso လောက်ထိတော့မပြစ်ဘူးပုံမှန်လေးပဲ smooth ဖြစ်တယ်အဲသတောင်းတက်တာအရင်ရှိ beginner တွေ dry မယ်ဆိုလည်းတော်တော်အဆင်ပြေဟုတ်ချိုတက်လေးကဟိုလိုတကြားချိုတူလည်းမဟုတ်ဘူးဒီပါးစပ်ကချိုပြီးကြံနေတာဟုတ်အဲအနံ့လေးကတော်တော်ဒီအုံးကြီးနဲ့ဆိုပေမဲ့အုံးကြီးနိုင်ပဲမွေးနေမှာမဟုတ်ဘူးသူကအဲ့လို chocolate အနံ့လေးရသလိုလိုအာ vanilla အနံ့လေးရသလိုလိုအဲ့ရဲ့ citric ဒီလိမ္မော်သီးတို့ပါတို့ရဲ့အချင်ရတာမရတော့လို့complex ပေါ့ဘယ်ဆုံးပါဟုတ်ဟုတ်အဲ့ဒါလေးဒီဒီကလေးပေါ့ဖြည်းဖြည်းချင်းလောင်းချโอเคဒီဖြည်းလေး model လေးလမ်းလျှောက်သလိုဒီလေးကိုလုပ်ပြီးတော့ကြည့်တော့ဆိုရအောင်နော်ရအောင်နော် whisky တောက်လို့တောက်အောင်ဟုတ်တယ် chill လို့ပြောတောက်ရအောင်ဒီလောက်ဆုံးတော့ကျွန်တော်က espresso တောက်တာဆိုတော့နည်းနည်းလေးကျင်းတော့တယ်နော်ဒီအရ espresso ဆိုတော့ပြင်းတယ်ဘာလို့လဲဆိုတော့
လာတေးဆိုလဲအက်စပရက်ဆိုနို့ရောလိုက်တာဟုတ်ကမ်ပီနိုဆိုလဲအက်စပရက်ဆိုနို့အမြုပ်တွေရောလိုက်တာအဲ့တော့အက်စပရက်ဆိုကပြက်နေလို့ပါဒီလိုင်းတောက်တော့ဆဆတောက်တဲ့လူတွေပြတ်ဆိုရင်တော့အဲတောင်းတောင်းမရှိဘူးဟုတ်ပါရဲ့ဒီဟာရဲ့အရသာတွေတောက်ကြလာလို့အုံးကြီးရဲ့အရသာလေးလည်းနည်းနည်းကျန်တယ်ဟုတ်တယ်ကော်ဖီလေးလာနေတယ်ကော်ဖီလေးနဲ့အဲ့လိုရောသွားတော့အဲ့လိုဘယ်လိုပြောရမလဲအသေးသေးတော့နော်တမျိုးလေးပဲလို့တောက်လို့တော့တော်ကောင်းတယ်ကမ်းခြေကိုပဲရောက်သွားတယ်လို့လေဒီပဲတိုက်လာတယ်လို့အဲ့ဒါဆရာကော်ဖီရောနော်သူကဘယ်ချိန်မှာတိုက်ဘယ်ကော်ဖီကပိုကောင်းတယ်ဆိုလို့ရှိတာပိုကောင်းတယ်ဆိုကော်ဖီလေးအကုန်လုံးကတော့ကောင်းတယ်ပဲဒါပေမဲ့အဲကိုယ့်ရဲ့အချိန်နဲ့ကိုလုံနေတဲ့အလုပ်တွေနဲ့တွဲဖက်ပြီးလုပ်မယ်ဆိုလို့ရှိရင်တော့ကော်ဖီကတော့ဒီကောင်းတာကတော့ဒီမနက်ပိုင်းနဲ့နေခင်းပိုင်းလောက်ပဲပေါ့ဒီညနေညဘက်ပိုင်းတွေကတော့သူကကဖိန်းပါတော့ပုံမှန်လူတွေညဘက်တောင်းကော်ဖီအိပ်မပြောတော့ပါဆိုတော့နောက်တစ်နေ့မနက်ထားရအဆင်ပြေဘူးအဲ့တော့ကော်ဖီကတော့မနက်နဲ့နေခင်းလောက်တောက်တာကောင်းတယ်ဒီတော့လို့ရှိရင်ဒီပူတဲ့အချိန်ကတော့ ice coffee လေးတောက်ကြတယ်ပေါ့ cold brew တို့ ice americano တို့ဒါပေမဲ့ဘိုးကြီးအင်းလေးနဲ့စားအောင်လေးဖတ်ပြီးတော့ရေးစစ်စစ်လေးတောက်မယ်ဆိုလို့ရှိရင်တော့ coffee ရတော့ပြပြဝါဒီလိုတင်နေဆိုရင်တော့ americano ကတော့ကောင်းတယ်ဟုတ်ကဲ့ငုံလင်းငုံလိုက်ဇက်ထမ coffee ရတာလေးဆွဲပြီးတော့ဆိုင်ငယ်လို့လည်းမပေါ့လေ coffee ကြီးပဲဆိုတော့ပြင်ချလာတယ်စားအောင်လေးဖတ်လိုက်တတိယတဲ့အချိန်เดี๋ยวเสร็จงงๆพี่ว่าเลยสิงคันพี่ตาเอาครับอย่างประเดี๋ยวนี้มาคอฟฟี่ยาลานี่ตัวตั้วนี่อ๋อนาวพี่ก็ถ่ายไล่เลยครับมวยนี่ล่ะครับอ๋อนาวตะคู่อ่ะจ้ะเลยจนสมมุติว่าดิคอฟฟี่โหตะเย่ละไม่ตอกอ่ะรู้สิเราก้าวมู้รู้ผิดอ่ะนี่ก็ผิดแต่อ่ะนี่จ้ะผิดดิยังผิดดิถ้ารู้เลยสิตัวดิคาเฟอีนหมดครับแอดดิกเต็ดผิดอ่ะโอ้ดิมวยเยซิ้งไม่ป่าวเนี่ยซวยล้างสีอ่ะคอฟฟี่คู่เลยใช่มั้ยอ๋อแล้วคอฟฟี่อ่ะซวยล้างสีไอ้တော့ตอกနေจ้ะลูกเนี่ยကဖေးရဲ့အလုပ်လုပ်ပုံကသူကခေါင်းကိုက်တာလို့ပြောတော့သူခေါင်းကိုက်တတ်တာအဲ့တော့ခေါင်းမကိုက်ဘဲနဲ့တောက်နေအောင်နော်ဆရာတို့ကတောက်နေတော့အဲ့ချင်မတောက်မိလိုက်ရင်ကိုကအဲ့လိုလေခေါင်းကိုက်လို့တော့ခေါင်းကိုက်ဆရာတို့ကိုက်တယ်အဲ့တော့ကဖေးကဖေးကိုတောက်ကိုတောက်ရတယ်ကျွန်တော်ဆိုအာမနက်ကိုတစ်ခွက်တောက်ကိုတောက်မတောက်လို့ရှိရင်သွားပြီးတည့်ရတော့အခုလိုနေတယ်လို့ပြောပြီးတော့ဟိုဘယ်လိုပြောမလဲ motivation မရှိတော့ခမင်းစားမရဘူးဘယ်လိုဖြစ်အဲ့လိုဖြစ်စိတ်တိုင်းမကြတော့ဘဖြစ်တော့ဟုတ်တယ်ဆရာအဲ့ဆိုလို့ရှိရင်ဘာလို့ဒီအခုနောက်ပိုင်းဒီအဲ့လက်သေးတို့ကပချင်လို့ဆိုချင်းနို့နဲ့ရောယူရတယ်ပြဖြစ်နေတတ်တော့တယ်သူတို့ကတော့ဘလိုကော်ဖီမျိုးထပ်ပြီး try တင်သူတို့ကတော့ဒီ milk coffee တွေပေါ့အဲ့ဒါတော့နွားတို့နို့ပါတဲ့ coffee တွေပေါ့ milk coffee တချို့တွေကတော့လည်းဒီ black coffee ဆိုရင် espresso americano တို့အဲ့လိုမျိုးရှိအောင်ဘလိုမျိုး try တင်လဲဆိုတော့ recommend ပေးတာတော့ဒီခုနောက်ပိုင်း cold brew တို့အဲ့ဒါလေးတွေတော့နည်းနည်း try ကြည့်ရင်သူကအသစ်ပေါ့ပေါ်လာလည်းအရင်မကြသေးဘူး cold brew အဲ့ဒါလေးတော့ recommend ပေးရဟုတ်ပြီဟုတ်ပြီဆရာအခုဒါလေးကြီးသိရအောင်လေကော်ဖီတောက်ရတဲ့ဟာပုံရော့တာတိတ်ပဲရှိရပါတော့ပုံမှန်ဆိုရင်ကျွန်တော်ကဒါကော်ဖီရလာရတောက်တယ်အဲ့အဲ့နေပြီးွားများအခုလိုမျိုးသိလိုက်ရတာပုံပြီးတော့မိုက်ပါတယ်ဟုတ်အဲဝဲလ်ကမ်ဖြစ်ပါတယ်ဟုတ်အဲကော်ဖီလေးတွေဘယ်လိုတောက်မလဲလဲသိသွားတော့တောက်ရပုံပြီးတော့ဟုတ်တယ်ပဲရှိသွားတာဟုတ်တယ်ဟုတ်တယ်နောက်လဲကော်ဖီအကြောင်းလေးတွေထပ်ပြီးတော့ဆွေးနွေးကြမယ်နောက်တစ်ခါကော်ဖီဆိုင်မှာထပ်ချင်နော်ဟုတ်ကဲ့